အားလုံးပဲမင်္ဂလာပါခင်ဗျာစိတ်ဝင်စားဖို့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ရွှေ Family မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးနဲ့တေမင်းခရင်ဝါရောက်ခါနီးထိတ်လန့်ဝဲဖြည့်ရများဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမစတင်မီကျွန်တော်ရဲ့ Channel လေးကို Facebook ကနေကြည့်ရင် Like and Follow YouTube ကနေကြည့်ရင် Like and Subscribe လုပ်ခဲ့ပေးကြဖို့တောင်းဆိုပါတယ်ခင်ဗျာကျေးဇူးတော်ရှင်မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးတောရဆောက်တည်တဲ့နှစ်40အထွန်းမှာဆရာတော်ဘုရားကြီးရင်ဆိုင်ခဲ့ရတဲ့အဖြစ်အပျောက်တွေအနောက်ချက်တွေအားလက်ချိုးရည်လိုမရအောင်များပြားလာတာကိုတွေ့ရပါတယ်။အဲ့ဒီထဲမှာမှဒေမင်းနဲ့ပပင်းတွေးလို့ဒေချင်းကိုရင်ဆိုင်ခဲ့ရတာတွေလည်းရှိပါတယ်။ပထမအဆုံးရင်ဆိုင်ကြုံတွေ့ခဲ့ရတာကတော့ကျွဲအုပ်ကြီးဖြစ်ပါတယ်။မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးရွှေချောင်းကုန်းတောင်မှတရင်သုံးစဉ်ရွှေချောင်းကုန်းတောင်မှတာယွာကုန်းရွာတို့စွန်ကန်အတော်မှာကျွဲအုပ်ကြီးတအုပ်နဲ့ပပင်းတွိုးခဲ့ပါတယ်။အဲ့ဒီအချိန်ကဆောင်းကူမေကူကာလမို့ဂျွန်းသားတွေကအထိမ်းမပါပဲလွတ်ထားတဲ့အချိန်ကြုံရတာကလည်းဝန်ကနေဝါကနေဆိုမျက်စိနောက်ပြီးလန့်တက်တဲ့ကျွေးအုပ်ကြီးအဒီမှာဆရာတော်ဘုရားကြီးကကဲတင်လို့သွားလို့ရသွားအန်ဒီရဲ့ဖယ်ထားခဲ့ကြပါငါသေးလဲငါသွားလို့ရသွားအန်ဒီရဲ့အားလုံးဖယ်ထားခဲ့ပါအဲ့လိုစိတ်ထဲကပြောရင်ခြေစုံရက်လျက်မျက်နှာကိုရက်ဖြင့်ကားကခန္ဓာကိုယ်တွင်ကောတတ်ထားများကိုရေတွက်လျက်သားနေပါတော့တယ်။အဲ့ဒီမှာကျွေးအုပ်ကြီးကအတန်းများမထွက်ငြိမ်လျက်ကသူတို့သွားလို့တဲ့လမ်းကိုဆရာတော်ကြီးရဲ့ဝဲရပြီးကနေထွက်သားကြပါတော့တယ်။အဲ့ဒီကျွေးအုပ်ကြီးကအကောင်ကြီး90နဲ့မနဲ့ရှိတယ်လို့လဲဆိုပါတယ်။ရဟန်းမြင်ရင်ခက်တက်တဲ့ကျွေးဘာကြောင့်မခက်တလဲဆိုတဲ့အဖြေကတော့ဆရာတော်ဘုရားကြီးကရွှေချောင်းကုန်းတောင်သည့်ရခင်ပြူခေထွန်းကားစဉ်ကမင်းကိုွယ်ကန်းအဖဝိမလဆရာတော်ဘုရားကြီးနောက်ပါတပြည့်အဖြစ်ဖြင့်နေခဲ့ဝူသည်ကတကြောင်တိုးထွက်စာဤဒရာဆနဝရိယအထက်အတွင်းညီနေသည်ကတကြောင်ငါတို့ဤတိုးထွက်သတိဒီမွေးဖွားရနေရဖြစ်သည်ကတကြောင်ဤအကြောင်းပေါင်းစုံကအကာအွယ်ပြီးလိုက်ရှင်များလားဟုတွေးကြည့်မိကြလို့ရေးသားထားပါတယ်။ကျွေးဦးကြီးနှင့်ရင်ဆိုင်ကြုံတွေ့ရစဉ်အတွင်းငါ၌ကြောက်လန့်စိတ်ကင်းနေ၏။ရှုမဲ့စိတ်ကောတတ်ထအာယုံစိတ်မှတပအခြားစိတ်များဝင်မလာခဲ့။တဖန်ကျွေးဦးကြီးများရှောင်းပွန်းသွားပြီးနောက်တွင်လဲဝမ်းသာစိတ်မဖြစ်မီရင်တုံပဲတုံလဲမဖြစ်မီမတို့မိကစိတ်နှင့်တို့ပြီးနောက်စိတ်တို့သည်လဲအတူတူပင်ဖြစ်ကြ၏လို့ဆိုပါတယ်။မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးဒုတိယကြုံတွေ့ခဲ့ရတဲ့အန္တရာယ်ကြီးကတော့ငွေကြီးနဲ့တွေ့ခဲ့တာဖြစ်ပြီးရွှေချောင်းကုန်းတောင်မှသတင်းသုံးစင်ကပဲဖြစ်ပါတယ်။ရေရင်းကြီးရွာမှမြင်းလာချလျက်စွန်ကန်အပြံအင်းနိုင်တာနဲ့နန်းတော်ကုန်းရွာကူမှလယ်လက်မှတစ်ခုစားမြတ်မကရှည်သောပေါင်လုံးပမာဏမျှတုံသောငန်းဘုံငွေမျှမဲနေသောမွေကြီးကိုမြင်တွေ့ခဲ့ရတာဖြစ်ပါတယ်။မွေကြီးနဲ့ငါတို့ဝါးတပြန်လောက်နီးနီးကက်ကက်ဖြစ်လာချင်းမွေကြီးသည်မလွန်မန်းသည့်သဖြင့်ရုပ်တရက်နောက်ပြန်လှန်ချ၍ရှိုးကနေနောက်ကျောင်းသို့ပြန်ပြေးသွားတော်သည်။မွေကြီးနောက်ပြန်လှန်ချလိုက်ရမှဖြစ်ပေါ်လာသောဘုံကနေအတန်းကြီးကြားလိမ့်မှငါတို့ကမျက်ခွန်းလန့်အဝေးသို့လှမ်းကြည့်လိုက်ရာဆိုခဲ့ပြီးသည့်အတိုင်းရှည်နဲ့ရှည်တုတ်နဲ့တုတ်မဲနဲ့မဲသောမွေကြီးတစ်ကောင်ကိုတွေ့မြင်ခွင့်ရ၏လို့ရေးသားထားပါတယ်။ဆရာတော်ဘုရားကြီးမွေကြီးနဲ့ရင်ဆိုင်ကျုံးတွေ့ရစဉ်ဖြစ်ပေါ်လာသောစိတ်ကိုလည်းတတိကြောင့်လမ်းစိတ်လဲဝင်ကုန်မရအတွေ့မဝင်ကြီးကြောက်စိတ်လဲမပေါ်ခဲ့ငါအစွမ်းကြောင့်မဟုတ်တတိအလုံးလုံးနေချင်းကြောင့်သားလို့ဆိုပါတယ်ရွှေချောင်းကုန်းတောင်မှဇင်းချိုက်တောင်ဒေသတို့ပြောင်းရွှေ့သတင်းသုံးစင်းမှာတော့တတိယမြောက်အချင်းအဖြစ်ဒီမင်းရဲ့ချင်းဆိုချင်းကိုခံခဲ့ရပြန်ပါတယ်ဇင်းချိုက်တောင်ဒေသကတွန်းနယ်ကြောက်ခမောက်တောင်မှသတင်းသုံးစင်းကဖြစ်ပါတယ်တနည်းကြောက်ကမောက်မှကတင်းတို့ဆွန်ကန်ရန်ထွက်အလာလူသူကင်းစိတ်တော့တော့ကြဝဲနွားတယ်လေကြီးတွဲလောက်လည်းမရှိနဖာကျိုးလည်းမပါတော့အဝိညာဉ်ညူအကောင်ကြီးတကောင်ငါတို့သွားရလမ်းမပေါ်၌ပိတ်၍အစာစားနေ၏ငါတို့ကိုကြောပိထား၏ထိုးစင်ငါတို့ကဟဲ့ကောင်ကြီးလမ်းဖယ်ပြောမှုလှမ်းအပြောထိုးကောင်ကြီးရှေ့စီတို့ဝါးတပြင်းစားမြပြေးတဖန်ပြန်လက်ကြည့်ဒီနောက်ပြန်ပြေးပြီးငါအာအတင်းဝေရငါသည်သူ၏ကိုချိုးငါတတော်ဖြင့်ခုခံရင်ဖင်တိုင်းလျက်သားလဲကြသွား၏ထိုးတို့လဲကြလျက်ကပင်ဟဲ့ကောင်ကြီးငါပါဟာဟုပါဇက်မှပြောမိသူအတံပိလိုက်သည်နှင့်ထိုကောင်းကြီးတော်ကြဝင်ပြီးတော်သည်လို့ဆရာတော်ဘုရားကြီးကရေးသားခဲ့ပါတယ်။မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးကအမွေညိုကောင်းကြီးနှင့်တွေ့စဉ်ကအစ်စ်အခြေအနေကိုလည်းတည်သူများအတွက်တော့အပန်းကြီးမိမထင်ငါတို့အတွက်တော့ခေါင်းတပန်းကြီးသွားတော်သည်ဒုတိုင်းလဲထိုစဉ်ကတောစိတ်ဖြင့်ချွေးသိမ့်ရဖြစ်ခြင်းကြောင့်လူတို့အတွင်ခြေတွန်းထားသလောက်အကြောက်မရှိသည်ကြောက်သည်ဖြစ်စေမကြောက်သည်ဖြစ်စေဘေးကဘေးပင်လန့်သည်ဖြစ်စေမလန့်သည်ဖြစ်စေအန္တရာယ်ကအန္တရာယ်ပင်လို့ရေးသားခဲ့ပါတယ်ခင်ဗျာ။